အားလုံးပဲမင်္ဂလာပါခင်ဗျာရန်ကုန်တိုင်းမှကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာကတော့ပုတ်တိုင်မှုတွေရှိနေတဲ့မြန်မာဘင်္ဂလားဒေ့ဆင်အားနိုင်ရှင်ချက်ပဲဖြစ်ပါတယ်ယခုကျွန်တော်ဖော်ပြပေးသွားမယ့်အကြောင်းအရာဟာဗဟုသုတရရန်အတွက်သာဖြစ်ပါတယ်ခင်ဗျာမြန်မာနိုင်ငံရဲ့အနောက်ဘက်နယ်မြေမှာဆိုရင်လူရည်ဖောင်းပွားနေတဲ့ဘင်္ဂလားဒေ့ကအိန္ဒိယနိုင်ငံတစ်နိုင်ငံဖြစ်တည်ရှိနေပါတယ်ဧရိယာအကျဉ်းဝင်း 34,580 စတူရန်ကီလိုမီတာရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဟာလူရေအဖြစ် 2016 မှာတန်း 160 ကျော်ရှိနေပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံထက်အကျဉ်းဝင်း 4,000 ကအကျဉ်းဝင်းနဲ့စတူရန်ကီလိုမီတာ 36,588 ကျဉ်းဝင်းနဲ့မြန်မာနိုင်ငံရဲ့လူရေမှာတော့ 2019 တကောင်စင်းများအရ 53 တန်းကျော်ပဲရှိနေပါတယ်။ဒီအနည်းငယ်နိုင်ငံနဲ့နိုင်ငံရဲ့ဆင့်အားအရမှာတော့ Global Fire Power ရဲ့2019ဇန်နဝါရီလအဆင့်သတ်မှတ်ချက်မှာတော့ကမ္ဘာအဆင့်136မှာမြန်မာနိုင်ငံကအဆင့်35မှာရှိနေပြီးဘင်္ဂလားဒေ့ရှ်နိုင်ငံကတော့အဆင့်56မှာရှိနေပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံအနေနဲ့ဆင့်အားဒီခေတ်ကအဆင့်59ကနေတဆင့်မြင့်တက်လာခဲ့တာပဲဖြစ်ပါတယ်။အကြခင်ကစီးရင်လေးချမှုပြုလုပ်ခဲ့တဲ့မြန်မာနိုင်ငံဟာဒီခေတ်ဆင့်အားအဆင့်31ကနေပြီးတော့အဆင့်35ထိကျလာခဲ့တာကိုတွေ့ရပြီးမြင်ကိုတင်းပေါင်းနှစ်စီးပိုင်ဆိုင်ထားတဲ့ဘင်္ဂလားဒေ့ရှ်ထက်အဆင့်22အင်အားသာရှိနေတာဟာရင်ကိုတင်မော့အဖြစ်ဒုံးနေပိုင်ဆိုင်မှုကြောင့်လို့အကဲပြတ်တချို့ကဆိုထားပါဗျ။ဘင်္ဂလားလောကဆွမ်းအားစု38တန်းကျော်ရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့တင်းပြည့်စင်အားဟာ2018ဆင်းရဆိုရင်36,000ရှိပြီးအရန်အားကတော့6,000ခွဲခန့်ရှိနေပါဗျ။စစ်မှုထမ်းနိုင်တဲ့လူကြီးဟာ66တန်းကျော်ရှိနေပါဗျ။မာနိုင်ငံကတော့လောက်သားဆွမ်းအားစုအရာမှာတန်း30ကျော်ရှိပြီးစစ်မှုထမ်းဦးရေဟာ46,000ခန့်ရှိကအရန်အားဟာ13,000ခန့်ရှိနေပါဗျ။စစ်မှုထမ်းနိုင်တဲ့ဥယျာဉ်ဟာ23တန်းကျော်ပါတယ်။စုစုပေါင်းစင်အားကတော့ဘင်္ဂလားဒေ့ရှ်ဟာ23,000ခွဲရှိပြီးမြန်မာနိုင်ငံကတော့93,600ခန့်ရှိနေပါတယ်။နိုင်ငံရဲ့2018ကာကွယ်ရေးသုံးစိတ်ဟာမြန်မာနိုင်ငံကအမေရိကန်ဒေါ်လာတန်း2,400ခန့်ရှိပြီးဘင်္ဂလားဒေ့ရှ်ကတော့အမေရိကန်ဒေါ်လာတန်း1,590ခန့်ရှိတယ်လို့ Compare World ကဖော်ပြခဲ့ပူပါတယ်။ကြီးတက်စစ်လက်နက်ပိုင်ဆိုင်မှုကိုကြည့်မယ်ဆိုရင်တော့တင်ကားပိုင်ဆိုင်မှုမှာမြန်မာနိုင်ငံက992စင်းရှိနေပါတယ်။ဘင်္ဂလားဒေ့ရှ်ကတော့54စင်းပဲရှိပါတယ်။တန်ချက်ကတက်ခိုက်ရေးရင်မှာမြန်မာနိုင်ငံက1358စင်းပိုင်ဆိုင်ထားပြီးဘင်္ဂလားဒေ့ရှ်ကတော့942စင်းပဲပိုင်ဆိုင်ထားပါတယ်ခင်ဗျာ။ရွေးရှားအမြောက်ကြီး Seth Proper Artillery မှာဘင်္ဂလားဒေ့ရှ်က18စင်းနဲ့မြန်မာက108စင်းပိုင်ဆိုင်ထားကြပါတယ်။ရွေးရှားလက်နက်ကြီး Top Artillery မှာဘင်္ဂလားဒေ့ရှ်မှာမရှိသေးပေမဲ့မြန်မာနိုင်ငံက884လက်ပိုင်ဆိုင်ထားပါတယ်။ဒုံးလို့ရင် Rocket Projector မှာမြန်မာဟာ108စင်းနဲ့ဘင်္ဂလားဒေ့ရှ်က32စင်းပဲရှိနေပါတယ်။တန်ကြက်ကထောက်ကူပို့ရင် Armor Personnel Carrier စီးရီကိုတော့ဘင်္ဂလားဒေ့ရှ်ကအစီးရီ3,000ပိုင်ဆိုင်ထားပြီးမြန်မာနိုင်ငံကတော့အစီးရီ940ပဲပိုင်ဆိုင်ထားပါတယ်ခင်ဗျာ။တင်ကားဖြတ်အမြောက်မှာဘင်္ဂလားဒေ့ရှ်က2000လက်နဲ့မြန်မာနိုင်ငံက1010လက်ပိုင်ဆိုင်ထားပါတယ်။လွတ်လည်ရေးအတွက်တိုက်ပွဲဝင်ရတဲ့စစ်ရေးတွေ့ကြုံကိုမြန်မာနဲ့ဘင်္ဂလားဒေ့ရှ်နှစ်နိုင်ငံလုံးကရှိထားပြီးမြန်မာနိုင်ငံအတွက်ကလွတ်လည်ရေးနဲ့အတူတပါးရဲရှင်တွဲလာတဲ့ပြည်တွင်းစစ်ကိုနှိရှေဆင်နွှဲနေရတဲ့အတွေ့အကြုံမှာရှိနေတာပဲဖြစ်ပါတယ်။ကုမ္ပဏီထိဆက်ဆက်ယုံနာမကရေပိုင်နဲ့ပါခွေးဝေပိုင်ဆိုင်မှုရှိတဲ့ဒီနှစ်နိုင်ငံကြားမှာရေပိုင်နဲ့အငင်းပုံးတွေဖြစ်ပွားခဲ့ပူပါသေးတယ်။အဲ့ဒီရေပိုင်နဲ့အငင်းပုံးမှုကိုမြန်မာဘက်ကကမ္ဘာပထမဆုံးဖြစ်တဲ့နိုင်ငံတကာခုံရုံးကိုတင်ပြီးဖြည့်ဆင်းစေခြင်းနဲ့ပိုင်နဲ့ခွေးမှုကိုပြည်လည်မှုရရှိခဲ့ပါတယ်။ဒီနှစ်နိုင်ငံရဲ့ရေတပ်အင်အားကိုကြည့်မယ်ဆိုရင်တော့စုစုပေါင်းစစ်ရေပိုင်ဆိုင်မှုမှာမြန်မာက155စင်းနဲ့ဘင်္ဂလားဒေ့ရှ်က89စင်းပဲရှိနေပါတယ်။ဒါပေမဲ့ရေပင်စစ်ဘူဟာမှာအလေးတားသေးတဲ့ရင်ငုတ်တင်မော့ကတော့ဘင်္ဂလားဒေ့ရှ်က2စင်းပိုင်ဆိုင်ထားပြီးမြန်မာနိုင်ငံမှာတော့ယခုလက်ရှိအချိန်ထိပိုင်ဆိုင်ထားခြင်းမရှိသေးပါဘူးခင်ဗျာ။ပင်လယ်ပြင်လို့ခေါ်ဆိုတဲ့လေရင်တင်တင်မော့ကတော့နှစ်နိုင်ငံစလုံးမပိုင်ဆိုင်ရသေးပါဘူး။ Frigate တင်မော့နေမှာဘင်္ဂလားဒေ့ရှ်က6စင်းနဲ့မြန်မာက5စင်းရှိနေပါတယ်။အဖြတ်တင်မော့ပိုင်ဆိုင်ခြင်းမရှိသေးတဲ့ဒီနိုင်ငံနိုင်ငံမှာ Covidus စစ်တင်မော့ငယ်ကိုဘင်္ဂလားဒေ့ရှ်က4စင်းပိုင်ဆိုင်ထားပြီးမြန်မာနိုင်ငံမှာတော့3စင်းရှိထားပါတယ်။ကင်းလှည့်တင်မော့မှာတော့မြန်မာနိုင်ငံဟာအစင်းရေ40ရှိထားပြီးဘင်္ဂလားဒေ့ရှ်က39စင်းရှိထားပါတယ်။မိုင်းရှင်းလင်းရေမှာတော့ဘင်္ဂလားဒေ့ရှ်မှာ5စင်းနဲ့မြန်မာနိုင်ငံမှာ2စင်းပိုင်ဆိုင်ထားကြပါတယ်။စစ်ရေးအရာမှာတစ်ဖက်တစ်လမ်းကအင်အားတစ်ရပ်ဖြစ်စီးပွားရေးကိုထောက်ရှုမယ်ဆိုရင် GDP American Dollar 285 billion ရှိတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံမှာတုံးတဲ့တင်မော့ပေါင်း36စင်းရှိနေပြီး GDP 68 billion ရှိတဲ့မြန်မာနိုင်ငံမှာတော့ကုန်တဲ့တင်မော98စီးခန့်ပဲရှိနေပါတယ်။ GDP အရမှာအာတာရဲ့ဘင်္ဂလားဒေ့ရှ်နိုင်ငံဟာနိုင်ငံတကာဆက်ဆံရေးတန်ကင်းတမန်ကင်းမှာလည်းမထင်မှန်ပဲအောင်မြင်နေတဲ့နိုင်ငံတစ်နိုင်ငံလို့ဆိုရပါမယ်။
နိုင်ငံခွဲထွက်လူလက်ရေးတည်ထောင်မှုမှာအဓိကမဟာမိတ်ဖြစ်ခဲ့တဲ့အိန္ဒိယနဲ့ရှုပ်ထွေးတဲ့ဆက်ဆံရေးရှိလာပြီးတန်ငင်းတမန်ငင်းတည်ငြိမ်မှုမရှိတာပဲလွဲလို့အာရှရဲ့အကြီးဆုံးတရုတ်နိုင်ငံနဲ့လည်းအလွန်နွေးထွေးတဲ့ဆက်ဆံရေးကိုအလေးပေးထားတဲ့နိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်။တရုတ်နိုင်ငံနဲ့ဆက်ဆံရေးပြည်လည်လို့ရှင်ပြိုင်အမေရိကန်ဟာလည်းဘင်္ဂလားဒေ့ရှ်နိုင်ငံဖွံ့ဖြိုးတိုးတက်မှုအတွက်အဓိကမိတ်ဖက်နိုင်ငံကြီးအဖြစ်ထူထောင်ထားနိုင်တဲ့နိုင်ငံလည်းဖြစ်ပါတယ်။မြန်မာနိုင်ငံရဲ့တန်ငင်းတမန်ငင်းကတော့အစွဲအတက်တက်လာတဲ့အချိန်ထဲမှာပဲမျောလင်ထားတဲ့အချိုးကွေတွေဖြစ်ပေါ်လာခဲ့ပါတယ်။နိုင်ငံတကာဆက်ဆံရေးကိုဦးဆောင်တဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ဟာအိန္ဒိယနိုင်ငံနိုင်ငံဖြစ်တဲ့တရုတ်နဲ့အိန္ဒိယတို့နဲ့ဆက်ဆံရေးကိုအလေးထားပုံရပါတယ်။ဒီနှစ်နိုင်ငံရဲ့လေတပ်အင်အားကိုကြည့်မယ်ဆိုရင်တော့ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့စုစုပေါင်းစစ်လေယာဉ်ပိုင်ဆိုင်မှုက183စင်းရှိပါတယ်။တိုက်လေယာဉ်ပိုင်ဆိုင်မှုကတော့45စင်းရှိပါတယ်။တေးဘူးဆောင်ရေးစစ်လေယာဉ်စီးရေ82စီးရဟင်အစီးရေ64စီးနဲ့ electric warfare 109စီးခန့်ရှိနေပါတယ်မြန်မာနိုင်ငံရဲ့လေတိုက်အင်အားကတော့263စီးပါတိုက်လေယာဉ်ကတော့56စီးတေးဘူးဆောင်ရေးစစ်လေယာဉ်က106စီးနဲ့ရဟင်က86စီးအတီးတီးပိုင်ဆိုင်ထားကြတာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုအားလုံးပဲနှစ်သက်ကြမယ်လို့ထင်ပါတယ်နောက်ပိုင်းကျွန်တော်ရန်ကုန်တိုင်း page ကဒီလိုဘူးတူတက်ရပါဗီဒီယိုလေးဆက်လက်တင်ရှိနေမှာဖြစ်တဲ့အတွက် page ကို like နဲ့ subscribe လုပ်ပေးထားကြပါအောင်ခင်ဗျာနေ့စဉ်ထူးထူးခြားခြားဗီဒီယိုတွေကြည့်ဖို့အတွက်လည်းရန်ကုန်တိုင်း YouTube channel မှာ subscribe လုပ်ထားပြီးစောင့်ကြည့်လို့ရပါတယ်ခင်ဗျာအားလုံးကိုထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ